ကျမအသက်28နှစ်သမီးတော့ကကျမပိုင်ဆိုင်မှုပေါ့နော်ကျမပိုင်ဆိုင်မှုကကားတစ်စီးပဲရှိတာနော်အခုကျမအသက်40မှာကျမကား10စီးရှိရပေါ့ရှင်ကျမအသက်28နှစ်တော့ပိုင်ဆိုင်မှုအနေနဲ့ဆိုရင်3,000လောက်ပဲရှိတာပေါ့အခုပိုင်ဆိုင်မှုအသက်40မှာဆိုရင်ကျမမပြောတော့ပါဘူးရှင်နော်မပြောတော့ပါမန်းလေးမြို့ပေါ်ကမြေခွက်5ခွက်ရပိုင်ဆိုင်မှုကိုနော်ကျမကြွားလိုက်အောင်မယ်နော်နော်ကျွန်မနည်းနည်းလေးကြွားလိုက်မယ်နော်ရင်းမှုနောင်ထဲမှာတစ်ခွက်ရှိပဲရှင်းကျွန်မစက်မှုထဲမှာနှစ်ခွက်ရှိပဲရှင်းပြီးတော့မြို့ထဲမှာတစ်ခွက်ရှိပဲရှင်းပြီးတော့ကြာလို့ရှင်စင်ငိုင်းမှာတိအေကာခွက်လမ်းမေးတင်ခွက်ရှိတယ်ရှင်းပြီးကြလို့ရှင်မြစ်ပေးအခွက်တရားအေကာကျဲကြီးတွေရှိတယ်ရှင်းတာမန်လေးမြို့ပေါ်ကရှိတဲ့အေကာကွက်လေးတွေပဲပြပြတာเนาะအဲ့တော့အဲ့ပိုင်ဆိုင်မှုလေးပဲလောလောဆယ်ပြပြမယ်အဲ့တော့အတိခဒါကတော့ကြွားတာပေါ့ရှင်အကြွား post ပေါ့เนาะအဲ့တော့မပြောချင်တာကအဲ့ဒီပိုင်ဆိုင်မှုတွေဒီအသက်28နှစ်ကမိဘပေးလိုက်တဲ့အမွေရေတားအဖေတင်တောင်းတဲ့3,600ရေကိုကျမကတိုးပွားအောင်ကျမရှာခဲ့တာလေးเนาะကျမကမဖြုံးခဲ့ဘူးလေကျမကလောင်းကစားမရှိဘူးအဲ့တော့ကျမတိုးပွားအောင်ကျမရှာခဲ့တယ်။နော်မိဘပေးတဲ့3,400ရယ်။ကျမမိဘပေးတဲ့3,400ရယ်။ကျမတားဖေးတင်တောင်းတဲ့3,600ရယ်။နော်ပေါင်းပြီးတော့မှ3,100ကနေပြီးတော့အရင်ပြုတ်ပြီးတော့ကျမရှာခဲ့တဲ့စီးပွားဥစ္စာကကျမအသက်40မှာဒီပိုင်ဆိုင်မှုလေးပေါ့နော်ဒီပိုင်ဆိုင်မှုလေးအဲ့ဒါလေးကိုပဲပြပြအောင်မယ်နော်အဲ့တော့ပြောချင်တဲ့အဓိကအကြောင်းရင်းကျွန်မကိုကိုကိုပဲပြိုင်ပါလေရှင်ကျွန်မကိုကိုကိုပဲပြိုင်ပါလေကျွန်မဘသူကိုမှစိတ်ဝင်စားပါဘူးကျွန်မဘသူအကြောင်းကိုမှကျွန်မစိတ်ဝင်စားပါဘူးဒါပေမဲ့ခုနပြောသလိုပေါ့နော်ကောင်းသောလှုပ်ဆောင်ချက်ကလေးတွေရှိရင်နမူနာယူစရာရှိတာလေးဆိုရင်ကျွန်မနမူနာယူတယ်ပေါ့နော်အဲ့တော့မိမိကိုကိုပြိုင်ခြင်းအားဖြင့်မိမိတည်တာလုံးကောင်းမွန်သောဘဝတစ်ခုကိုရပါတယ်နော်ဘာဖြစ်လဲမိမိကိုကိုမိမိပြိုင်ခြင်းအဖြစ်မိမိတည်တာလုံးကောင်းမွန်သောဘဝတစ်ခုကိုသိချပေါက်ရပါတယ်အဲ့တော့ဒီနှစ်ထက်နောက်နှစ်မှာပိုကောင်းအောင်နေမယ်ဒီနှစ်ထက်နောက်နှစ်မှာပိုပြီးတော့တိုးတက်အောင်ကိုဘဝကိုနေထိုင်နိုင်ကြပါစေလို့ message လေးပေးလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်လုပ်ငန်းတိုင်းလုပ်ငန်းတိုင်းလူတိုင်းလူတိုင်းအောင်မြင်ကြပါစေကျေးဇူးပါဟယ်လိုမင်္ဂလာပါကောင်းသောစကားတွေကိုကြားချင်းဟာမင်္ဂလာတပါးပါပဲเนาะဒါမင်္ဂလာစကားတွေကိုကြားတာအမတန်မင်္ဂလာရှိပါတယ်မိတ်အတင်ရဲ့အကြောင်းလေးကိုနည်းနည်းပြောပြမယ်เนาะမိတ်အတင်ကလုပ်ငန်းတူတဲ့သူကိုရန်သူလို့မိတ်တင်ကဘယ်တော့မှသဘောမထားဘူးမိတ်တင်ကလုပ်ငန်းတူအကုန်လုံးကိုမိတ်တင်သည်ကိုယ့်ရဲ့ဆရာမြင်ဆရာကြားဆရာလို့ပဲမိတ်တင်ကခံယူရလူတွေကခံယူချက်တွေအမြင်တွေအတွေ့တွေမတူလို့လေလူလောကကြီးမှာအမနဲ့ကျမလို့အခြေအနေတွေမတူနေတာပေါ့ရှင်နော်အမအတွေ့နဲ့ကျမအတွေ့နဲ့မတူလို့အမအမြင်နဲ့ကျမအမြင်နဲ့မတူလို့အမအစဉ်တန်းနဲ့ကျမအစဉ်တန်းနဲ့ကွဲပြားနေတာပေါ့ဒါဟာလက်တွေ့ဥပမာပေါ့နော်ကျမသည်ညီမလေးမေပကြီးပေါ့နော်မေမကြီးဒီလိုနှကန်းဒီ listed ထုတ်တဲ့အချိန်မှာအောင်မြင်တာကိုအမတ်တန်ဝမ်းသာပါတယ်သူသည်ဘာဖြစ်ဖြစ်ကျမတည်းအရင်ဒီ brand တစ်ခုကို product တစ်ခုကိုထုတ်လုပ်နိုင်ခဲ့ပြီးဒီလိုထုတ်လုပ်နိုင်ခဲ့တဲ့အတွက်သူသည်သူကြောင့်ညာအားကြီးကောင်းတယ်သူဘလို့ကြောင့်ညာရဲဆိုတော့ကျမမြင်ရတယ်ပေါ့နော်အဲ့ဒီအတွက်ကျမကျမရဲ့ listed လေးတွေထွက်လာမယ်ဆိုရင်လည်းကျမသူ့ပုံစံလေးတွေသူစီကအကောင်းဆုံးနမူနာယူပြီးကျမလှုပ်ဆောင်မှာပေါ့လှုပ်ဆောင်မှာပေါ့ဒီလိုပါပဲเนาะသူ့မှမဟုတ်ပါဘူးကျမအရင်မှာထုတ်ခဲ့တဲ့မြန်မာပြည်ရဲ့ product တွေကိုလည်းကျမကကြည့်ပြီးတော့မှဩသူများကတော့ဒီလိုလေးလုပ်တယ်သူများကတော့ဒီလိုလေးလုပ်တယ်ကျမသင်ယူတာပေါ့เนาะအလုံးဟာကျမရဲ့မြင်စရာလေးကြီးပါပဲနော်ကျမတို့ရဲ့စိတ်ကလေးကတော့ဒီလိုပဲရှိပါတယ်ရှင်ကျမတို့ကလုပ်ငန်းတူတာနဲ့ဘယ်သူ့ကိုမှရန်သူလို့မသတ်မှတ်ပါဘူးရှင်အဲကျမရဲ့စိတ်ကလေးကိုသိအောင်နောက်ထပ်ပြောပြအောင်မယ်နော်ကျမကသူများကိုပြိုင်လေးပြိုင်ထမရှိပါဘူးနောက်တစ်ခုကကျမကောင်းသောလုပ်ရက်ကိုသာကျမကြည်ပြီးရင်အတုခိုးရင်ခိုးမယ်ပေါ့နော်ကျမ
အတုခိုးတဲ့ကိစ္စရက်ကလည်းမကောင်းတဲ့ကိစ္စရက်ဆိုကျွန်မလုံးဝကျွန်မအတုမခိုးဘူးရှင်။ကောင်းသောကိစ္စရက်ကောင်းသောလုပ်ငန်းတွေဆိုရင်တော့ကျွန်မအတုခိုးရင်ခိုးမှာပေါ့နော်။အဲဒီလိုပဲကျွန်မဒီအတုခိုးတယ်ဆိုတဲ့အတိုင်းဒါပေါ်မှာလည်းသင်ယူတာပေါ့နော်။အော်ဒါလေးကတော့ကောင်းနေ။ဒါလေးငါလီလိုလိုက်လုပ်မယ်။ဒါလေးကတော့ဒီလိုလေးလုပ်သွားတာ။အော်ဒါလေးကတော့အဆင်ပြေတယ်။ဒါမျိုးလေးပေါ့။နော်အဲ့တော့ကျွန်မဒီဘသူ့မှာမပြိုင်ပါဘူး။ပြိုင်လေးပြိုင်ထားမရှိဘူး။ကျွန်မကိုကိုပဲပြိုင်ပါတယ်။